မင်္ဂလာပါရှင်ညီမနာမည်ကတော့တော်ဂီခိုင်သောဖြစ်ပါတယ်အခုလက်ရှိမှာညီမက STM မြန်မာ University မန္တလေးကမ်ပတ်မှာ Business Administration ဘာသာရပ်ကိုလေ့လာသင်ယူနေတဲ့ Five Year အကြောင်းတူဖြစ်ပါတယ်ရှင် STM မြန်မာ University ဘာကြောင့်တည်ခဲ့ရလဲဆိုတော့ညီမရဲ့အမမတ်ဆွေရဲ့နှလင်းကဒီတက္ကသိုလ်မှာတက်ခဲ့ရဖြစ်ပါတယ်အမစီကရောအမရဲ့အဖေဦးလေးစီကရောကျောင်းရဲ့ကွန်မန့်တွေကိုအများကြီးသိရပါတယ်။ကျောင်းရဲ့တင်ရိုးတွေကအပြင်လောကမှာတကယ်ကိုလက်တွေ့အသုံးကြတယ်။ပြီးတော့ဆရာဆရာမတွေကလည်းစာသင်ကောင်းတယ်လို့အများနဲ့ပြောနေတဲ့အတွက်ကြောင့် STM University ကိုသိရှိခဲ့ရဖြစ်ပါတယ်။ယနေ့ခေတ်မှာပညာသင်ဖို့ရွေးချယ်ကြရင်အများကြီးရှိပါတယ်။ညီမကတော့ဆယ်တန်းအောင်မိကလေးက STM မြန်မာ University ကိုတက်ချင်တဲ့စိတ်ကပြင်းပြနေခဲ့တာပါ။ဖေဖေနဲ့မေမေကအခြားအကြောင်းတွေကိုစုံစမ်းမှုပြောပါရတယ်။ညီမကတော့ဒီ STI အကြောင်းမှာ STI အကြောင်းဖြစ်နေတဲ့အတွက် STI အကြောင်းကိုရွေးချယ်ဖြစ်ခဲ့တာပါရှင့်။ညီမရဲ့ရည်မှန်ချက်ကအနာဂတ်မှာညီမထောင်နိုင်တဲ့မျိုးသမီးစီးပွားရေးလုပ်ငန်းရှင်တစ်ဦးဖြစ်ချင်ခဲ့ပါတယ်။နောက်ပြီးကြတော့ညီမအိမ်မှာညီမအကြီးဆုံးဆိုတော့အရင်စီးပွားရေးလုပ်ငန်းကိုလည်းညီမကိုယ်တိုင်ဦးစီးရမှာဖြစ်ပါတယ်။အဲအကြောင်း business ဘာသာရပ်ကိုလေ့လာခဲ့ရဖြစ်ပါတယ်ရှင့်။SDI မြန်မာ University ကိုရွေးချယ်ခဲ့တာညီမအတွက်မှန်ကန်ပါတယ်။ဘာကြောင့်လဲဆိုတော့ညီမကအပြင်မှာလည်းလုပ်ငန်းလုပ်နေတဲ့အတွက်အကြောင်းအပြင်မှာလည်းလုပ်ငန်းလုပ်နေတဲ့အတွက်အကြောင်းရဲ့ theory နဲ့အပြင်ရဲ့လက်တွေ့တွေကိုအသုံးချပြီးတော့လုပ်ငန်းလုပ်ရတဲ့အဆင်ပြေပါတယ်။ညီမကိုယ်တိုင်ကဒီဦးလင်မှာ legacy brand တွေဖွင့်ထားပါတယ်။ဆိုင်ကိုလည်းညီမကိုယ်တိုင်ဦးစီးပြီးတော့မယ်လုပ်ထားပါတယ်ရှင့်။ဆိုင်ကိုလာရောက်စားသုံးမှုတွေအားလုံးအဆင်ပြေအောင်စားတာကကောင်းစားခြင်းနဲ့ကစားမများအတွက်ပက်စီတန်းရေတန်းတို့ကအသုံးပြုပြီးတော့ဟင်းချုံမုံစက်သားမုံတို့ကိုလုံးဝအသုံးပြုထားတဲ့အတွက်ကျန်းမာရေးအတွက်ညီညွတ်အောင်ချစ်လို့ပေးကြပါရရှင့် online shopping လုပ်ပြတဲ့အကြောင်းကတော့ညီမကစီးပွားရေးလိုအပ်တာဝါနာပါတယ်ပြီးတော့ညီမကိုယ်တိုင်ကလည်း market တွေကိုအများကြီးဖွင့်နေတဲ့သူဖြစ်တဲ့အတွက်အောက်ခြေအနေစပြီးတော့ online shopping တွေကိုလုပ်ဖြစ်တာပါရှင့်အကြောင်းတစ်ဖက်နဲ့ဆိုတော့အလုပ်ကိုတော့လုံးနေရတယ်ဆိုတော့ညာလေးတော့ပင်ပန်းနေပေါ့နော်ကိုယ်ကိုယ်တိုင်ကလည်းစီးပွားရေးလိုတာဝါနာပါတယ်အဲအကြောင်းပင်ပန်းနေတော့မတက်မတ်ထားဘူးတစ်ဖက်မှာ9ရက်ရှိရဆိုရင်2ရက်ကိုတော့ online shopping လုပ်တယ်ကျန်တဲ့5ရက်ကိုတော့အင်အားစီးပွားရေးရဲ့အကြောင်းစာရေးကိုတော့လုံးဖြစ်ပါလေရှင်ဒါပဲအကြောင်းစာကိုတော့ပို့ပြီးတော့လုံးဖြစ်ပါလေရှင်တောင်းပြီးသွားရင်လည်းညီမဟိုဒီအကြောင်းမှသင်ထားတဲ့ theory တွေကိုယူမယ်ယူပြီးတော့အပြင်လောကရောက်ပြီဆိုရင်လည်း plan ဆွဲထားတဲ့အတိုင်းတောင်းကိုဟိုအကြောင်းရဲ့ theory နဲ့ပေါင်းဆက်ပြီးတော့ business တွေကိုတို့ချက်တောင်းမှာပါရှင်တင်ယူခဲ့ရတဲ့ဘာသာရပ်တွေထဲမှာပေါ့နော်အပြင်လောကနဲ့ဆက်ဆက်ပြီးတော့အသုံးပြုရမယ်ဆိုရင်တကယ်ကိုအသုံးဝင်ပါတယ်အဘာသာရပ်တွေပါလဲဆိုတော့ HRmanagement ရဲ့ accounting ရဲ့ကဒီအပြင်လောကနဲ့အပြင်လောကရဲ့အလုပ်အကန့်တွေကပို့ပြီးတော့ဆက်ဆက်မှုရှိတယ်။အလုပ်ကလည်းအဆင်ပြေတယ်။အဲဒါကြောင့်အသုံးချပြတာပါရှင်။ကျောင်းဆက်ဆက်မိုင်းနဲ့စတင်ရတာတော့စိတ်ကျေနပ်မှုရှိတယ်။ဆက်ဆက်မိုင်းတွေကမသိတာကိုချက်ချင်းမေးလို့ရတယ်။ဟိုနားမလည်တာမရှင်းတာဆိုရင်ချက်ချင်းမေးလို့ရတယ်။ဆက်ဆက်မိုင်းနဲ့တပည့်ဆိုတာကမိသားစုလိုပဲနွေထွေ့ထွေ့ရှိတယ်။အဲဒါကြောင့်မို့ညီမတို့ကစိတ်ကျေနပ်မှုများရှိရှိပါတယ်ရှင်။COVID-19 ဖြစ်နေတဲ့ကာလဆိုတော့နည်းနည်းလေးတော့ကတိကအောင်ဖြစ်တာပေါ့နော်အဆောင်ကတော့ဒီကျောင်းနဲ့ကျောင်းမှလာသင်ရတာနဲ့အွန်လိုင်းမှသင်ရတော့ကွာတာပေါ့ဒါပေမဲ့ကျောင်းမှသင်ရတာကတော့ပုံပြီးအဆင်ပြေတယ်အွန်လိုင်းလက်နီးဆိုတော့တိတ်ပြီးအဆင်မပြေမှုတွေရှိရဲဒါပေမဲ့သင်တပတ်နဲ့တပတ်တော့မတူလာတော့ဘူးပေါ့နော်ပုံပြီးအဆင်ပြေလာတယ်ဆက်ဆက်သင်ခြင်းတော့တော့လုံးဝအဆင်မပြေဘူးကျောင်းကိုလည်းပြုတ်ပြတယ်ဒါပေမဲ့အခုနောက်ပိုင်းတပတ်နဲ့တပတ်မတူလာတော့ဟိုသင်ရတာကပုံပြီးတော့ကောင်းလာတယ်ပုံပြီးတော့လည်းကြိုက်တယ်ခေပညာရဲ့အားသာချက်ကတော့ညီမလေးတို့သုံးရင်းနဲ့ပေါ့နော်ပုံပြီးတော့အဆင်ပြေလာတယ်ဘာလို့ပြောရမလဲတက္ကနိုလော်ဂျီဘက်ကိုပို့ပြီးတော့ကျွမ်းကျင်လာတယ်ပေါ့နော်သုံးရတာကကိုခေပညာပေါ်မှာဆရာမနဲ့စတင်တဲ့ချိန်ကြိုင်ဆရာနားမလည်တာရှိရင်ဆရာမတွေကပြန်ပြီးတော့ share ပြန်လုပ်ပေးတယ်ခေပညာပေါ်ကနေပို့ပြီး share ပြန်လုပ်ပေးရဆိုတော့ကိုစပေးမှာကိုဆရာမရှိနေသလိုကိုဆရာမကကိုတလိုက်ရှင်းပြနေလို့ဘူးလို့ခံစားရရှင်လူငယ်တယောက်အနေနဲ့ပညာရေးကလုံးဝအရေးကြီးပါတယ်ဘာကြောင့်လဲဆိုတော့လူငယ်ဆိုတော့လေအမားအမန်ခွဲခြားတတ်ရမယ်ကိုရှောင်းမဲ့ဘဝမှန်သလားမှားသလားဆိုတာသိရမယ်အဲကြောင်ပညာရေးရလုံးဝရည်ကြီးတယ်လူငယ်ဆိုတော့စိတ်လွတ်တဲ့အရှိတယ်မားတာရှိတယ်အဲပညာတတ်တယ်ဆိုရင်အပညာလေးနဲ့ပဲထိမ့်သွားတော့ပို့ပြီးတော့ဘဝကိုတိုးတက်စေပါလိမ့်ရှင်ဆယ်တန်းအောင်ထားတဲ့ညီမလေးမောင်လေးတွေတို့တက္ကသိုလ်ရွေးမယ်ဆိုရင်ဘဝနဲ့လက်တွေ့ဘဝမှာအသုံးလဲကြမယ်ကိုကျောင်းတက်နေတဲ့အချိန်မှာ
ပို့ပြီးတော့ကိုတင်လိုက်တဲ့စာရီကိုပို့အပြင်မှာပြင်ပြီးတော့ချနိုင်ဖို့အတွက်တင်ကြားပေးနေတဲ့အမတို့ SDI မြန်မာ University ကိုရွေးချယ်ဖို့အားလုံးကိုအကြံပြုချင်ပါတယ်ရှင်။